တနင်္လာသောမိဒီ2022ခုနှစ်အတွက်ကိုပိုင်လုပ်ငန်းကိစ္စနဲ့ပတ်သက်တဲ့အပိုင်းအခြားဖြစ်ပါတယ်။ဒီကျွန်တော်နှစ်စပါတော့ကျွန်တော်တနင်္လာသောမိဒီဟာခြေတုံချတုံဟိုဟာလောက်ဝကောင်းလို့လို့ဒီဟာလောက်ဝကောင်းလို့လို့ ਨੇ မယ်မယ်ရဲရမရှိပဲလုပ်ငန်းကိစ္စတွေမှာဖြစ်ဖြစ်မြောက်မြောက်အောင်အောင်မြင်မြင်ဖြစ်မှုအမတန်နေပါလာပါတယ်။ကိုပိုင်လုပ်ငန်းတွေမှာကျွန်တော်ထဲမလောက်ဖြစ်တတ်ပါတယ်။ထဲလေကုံလေထဲလေကုံလေဖြစ်တတ်တယ်။ဒါကြောင့်မလို့တနင်္လာသားသမီးတွေဒီ၄လတလပိုင်းနဲ့၄လပိုင်းကြားမှာကိုပိုင်လုပ်ငန်းတွေမှာလုပ်ငန်းတိုးချွတ်တာမျိုးတွေလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးရင်းနှီးမြှုပ်နှံမှုပြုလုပ်တာမျိုးတွေအ ਨੇ ဆုံးအတက်နိုင်ဆုံးပေါ့နော်ရှောင်ကျင်တာပိုကောင်းလိမ့်မယ်လို့ကျွန်တော်အကြံပြုချင်တယ်။နောက်တစ်ခါတနင်္လာသားသမီးတွေ2022တလပိုင်းကနေ၄လပိုင်းအတွင်းမှာလုပ်ငန်းကိစ္စလက်ပတ်မှုတွေအမတန်အားနည်းပါတယ်ဒါကြောင့်မလို့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးစိတ်ရှုပ်စရာတွေစိတ်နှောက်စရာတွေနဲ့ပတ်သက်ပြီးတွေးကြုံလာမယ်လုပ်ငန်းကိစ္စတွေမှာပတ်သက်ဆက်နွယ်နေရတဲ့လူတွေဟာကျွန်တော်တို့လူလိန်လူညာတွေနဲ့ကျွန်တော်တွေးကြုံလာတတ်တယ်ဒါကြောင့်မလို့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးကြီးကြီးမားမားပြောင်းလဲနိုင်ဖွယ်ရတော့အားနည်းနေတဲ့အချိန်ဒီအပိုင်းခြားတစ်ခုဖြစ်ပါတယ်ဒီလိုကြော်ဖြတ်နေရင်ကျွန်တော်၄လပိုင်းနဲ့၈လပိုင်းရောက်ရှိသွားပြီဆိုလုပ်ငန်းကိစ္စနည်းနည်းလေးအချိန်ဒီပြန်ထိုင်လာမယ်အဘဆိုင်ငန်းအခက်အခဲဖြစ်နေတဲ့လူတွေလုပ်ငန်းအခက်အခဲဖြစ်နေတဲ့လူတွေငွေကြေးအခက်အခဲဖြစ်နေတဲ့လူတွေလုပ်ငန်းကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့ဒီ၄လပိုင်းနဲ့၈လပိုင်းမှာလုပ်ငန်းကိစ္စမှာ title တလောက်အောင်မြင်မှုကောင်းနေရရှိလာနိုင်တဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ခက်ခဲနေတယ်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတစ်ခုခုလုံဆောင်မှုတော့ငွေကြေးအကျပ်တဲဖြစ်နေတဲ့လူငွေကြေးအဆင်မပြေဖြစ်နေတဲ့လူတွေဟာ၄လပိုင်းနဲ့၈လပိုင်းကြားလိုက်မှာကိုယ့်အတွက်အဆင်ပြေမှုကောင်းနေနဲ့ပတ်သက်ပြီးတော့တွေးကြုံလာတတ်တယ်အဲ့တော့ကျွန်တော်တို့အကျိုးပေးနေတဲ့လုပ်ငန်းတွေနဲ့ပြောမယ်ဆိုရင်လူသုံးကုန်လုပ်ငန်းစားသောက်ကုန်လုပ်ငန်းတွေပတ်သက်ပြီးလှုပ်ဆောင်မယ်ဆိုလို့ရှိရင်ကျွန်တော်ဒီ၄လပိုင်းနဲ့၈လပိုင်းမှာလှုပ်ဆောင်မှုတော့အမတန်ကောင်းမွန်နေတဲ့အခြေအနေဖြစ်တဲ့အတွက်ကြောင့်မလို့ဒီလူသုံးကုန်ပစ္စည်းတွေနဲ့ဥပမာစတိုးဆိုင်စားသောက်ဆိုင်ဒီလိုမျိုးကိစ္စတွေပေါ့နော်စားသောက်ကုန်တွေလူသုံးကုန်တွေနဲ့ပတ်သက်ပြီးလှုပ်ဆောင်မယ်ဆိုလို့ရှိရင်တော့ပုံမှန်ပြီးတော့ကောင်းမွန်တယ်၄လပိုင်းနဲ့၈လပိုင်းမှာနောက်တစ်ခါကျွန်တော်တို့ဒီ၈လပိုင်းနဲ့၁၂လပိုင်းမှာတော့ကျွန်တော်တို့တနင်္လာသားသမီးတွေအတွက်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးဘာလို့လှုပ်လွှဲမှားနေတဲ့ကိုယ့်ဘက်ကမှန်နေထင်ပြီးလုံးလိုက်တယ်ဒါပေမဲ့လွဲမှားသွားတယ်ကိုယ့်ဘက်ကမျက်ပြီးထင်ပြီးဝဲလိုက်တယ်ဒါပေမဲ့အရှုံးပေါ်သွားတာဖြစ်တတ်တယ်ဒါကြောင့်မလို့ကိုယ့်ရဲ့အကြံဉာဏ်ထက်ဘေးနားလူတွေရဲ့အကြံဉာဏ်ကိုနားခံပြီးတော့လှုပ်ဆောင်အောင်မယ်အဲ့တော့ကျွန်တော်တို့ဒီ၈လပိုင်းနဲ့၁၂လပိုင်းမှာတော့သူများအကြံဉာဏ်တိတက်နားလည်တဲ့လူတွေနဲ့တိုင်ပင်ပြီးလှုပ်ဆောင်မယ်ဆိုရင်ပုံမှန်ပြီးတော့ကောင်းမွန်နိုင်မယ်ဟုတ်ပြီနော်ကိုဟိုစိတ်ခဲရှိတာတွေကိုရှောင်းမလုံးနဲ့လွယ်လွယ်မမလေးဖြစ်တတ်တယ်နောက်တစ်ခါလုပ်ငန်းကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းတွေမှာဥပမာကျွန်တော်ဆက်သူရှယ်ယာလုပ်မယ်သူများရင်းနဲ့ပူးပေါင်းပြီးလှုပ်ဆောင်မယ်ဆိုတော့နှစ်ကုံနဲ့အပိုင်းကြဒီ၈လပိုင်းနဲ့၁၂လပိုင်းကြားမှာအဲ့လိုမျိုးရင်းနှီးမြှုပ်နှံမှုတွေမပြုလုပ်နဲ့အဲကျွန်တော်တို့ကိုယ်ခေါင်းခံရမယ့်အလုပ်တွေလုပ်ငန်းကိစ္စတွေမှာတက်နိုင်ဆုံးရှောင်ခြင်းမှာအေးအေးလူလူနေပါသူများစီအကြံဉာဏ်ယူပါငချင်းစီနဲ့ငချင်းပြန်ကြောတဲ့အလုပ်ကိုလုပ်ပါ investment များများထည့်ရမယ့်လုပ်ငန်းကိုအတက်နိုင်ဆုံးရှောင်ခြင်းတာတနင်္လာသားသမီးတို့ပို့ကောင်းနေတယ်ဟာတနင်္လာသားသမီးကြီးကျွန်တော်တို့ငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့တနစ်တာလုံးပါတနင်္ဂနွေသားသမီးတွေနဲ့မထူးမခြားနာပဲဗျနှစ်စပိုင်းမှာမိတ်ဆွေအပေါင်းအသင်းတွေနဲ့နားလည်မှုတဘောတာချင်းကွဲလဲတာမျိုးတွေငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ယဉ်ကျေးမြုံနိုင်မှုလွဲမှားတာမျိုးတွေเนาะအငင်းကုန်ပြရတာမျိုးတွေနဲ့ပတ်သက်ပြီးတွေးကြုံလာရတတ်တယ်ဒီနှစ်အလယ်နဲ့နှစ်အစုံမှာငွေကြေးအကျပ်တဲတစ်ခုမှတစ်ခုကြုံတွေ့လာတတ်တယ်ဒါကြောင့်မလို့ဂယူဆိုင်ပါအခုဂယူဆိုင်မှာတော့ကျွန်တော်တို့ဒီ၄လပိုင်းနဲ့၈လပိုင်းကြားမှာကျန်းမာရေးကိစ္စတွေနဲ့ပတ်သက်ပြီးကျန်းမာရေးကုသဇီးဟိတ်ကြီးကုန်ဆုံးတတ်တယ်เนาะအဲ့ဒါလေးကိုတော့ဂယူဆိုင်ပါမိမိရဲ့ကျမ်းမာရေးတော်၎င်းပေါ့နော်ကို့အိမ်မှာရှိနေတဲ့အိမ်သူအိမ်သားရဲ့ကျမ်းမာရေးတော်၎င်းအဲ့ဒီကိစ္စတွေနဲ့ကျွန်တော်တို့ငွေကုန်ကြေးကြဖြစ်ပေါ်တတ်တယ်။အနည်းနည်းလေးဂယူဆိုင်ပါ၄လပိုင်းနဲ့၈လပိုင်းမှာကျမ်းမာရေးကိစ္စတွေကြောင့်ငွေကုန်ကြေးကြဖြစ်ပေါ်တာမျိုးနဲ့ပတ်သက်ပြီးတွေ့ကြုံလာမယ်။အဲ့တော့နှစ်ကုန်နဲ့အပိုင်းခြားမှာတော့ငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းတွေမှာတော့နာမည်ပြက်တာတွေမျက်နှာပူတာတွေဂရိလွယ်လွယ်ကူကူပေးတာတွေအတက်နိုင်ဆုံးရှောင်ကျင်တာပိုကောင်းပါလိမ့်မယ်။အဲ့တော့လုပ်ငန်းကိစ္စနေရတော့ခဏကျွန်တော်ကိုပိုင်လုပ်ငန်းမှာတော့ hobby တင်လို့ hobby တယ်ငွေကြေးကိစ္စမှာတော့တနင်္လာသားသမီးတွေလည်းတနင်္ဂနွေသားသမီးတွေလိုပဲတိတ်ကျွန်တော်အနေနဲ့အားရကျေနပ်ဖွယ်မရှိပါဘူးဒါကြောင့်မလို့ငွေကြေးကိုမလိုလားအပယ်နဲ့မသုံးဆဲပါနဲ့ကို့အနေနဲ့တေချာပေါက်ပိုင်တိုင်းတော့မှလုပ်ငန်းကိုရင်းနှီးမြှုပ်နှံတာမျိုးပြုလုပ်ပါငွေအသုံးမချပါနဲ့ကို့အတွက်ခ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 က်ငွေရှာမယ်နှစ်ပိုင်းချဖြစ်တဲ့အတွက်ကြောင့်မို့ပုံမှုပြီးတော့ဂယူဆိုင်တင်တယ်လို့အကြံပေးချင်ပါတယ်ကျမရေးကိစ္စရည်ပတ်သက်တဲ့ဘိုင်းမှာတော့တနင်္လာသားသမီးတွေနှစ်အစမှာတော်တော်လေးခံရမယ်ကျမရေးရဲ့တိုက်ခိုက်မှုကျမရေးရဲ့အားနည်းမှုတွေတော်တော်ခံရတတ်ပါတယ်အခက်မသိရင်နှစ်အစဘိုင်းဖြစ်တဲ့တစ်လဘိုင်းကနေလေးလဘိုင်းမှာစေးယုံစေးကန်ထိရောက်ရှိသွားနိုင်လို့မျိုးကျမရေးနဲ့ပတ်သက်ပြီးတော့နလန်ပြန်ထူနိုင်ဖို့တော့မှတော်တော်ခက်ခက်ခဲဖြစ်တတ်တယ်ဘာမှမဖြစ်ပါဘူးဆိုရင်တော့မှနော်ဘာမှမဖြစ်ပါဘူးကျမတို့ကနေကောင်းပါတယ်ဆိုရင်မှအရင်နှစ်သက်ဆိုင်တော့ကျမရေးညံ့တာမျိုးတွေထိခိုက်တန်ရရတာမျိုးတွေနဲ့ပတ်သက်ပြီးတော့အနေချင်းတွေ့ကြုံလာတတ်တယ်ဒါကြောင့်မလို့နှစ်အစပိုင်းမှာကျမ်းမာရေးကိုဂယူဆိုင်ပါ
เนาะအဲ့တော့နေ့စပိုင်းမှာကျမယူဂယူဆိုင်ပါဆိုတာဒီလိုဗျာကျွန်တော်ပြတလပိုင်းနဲ့လေးလပိုင်းမှာကျမယူအထူးဂယူဆိုင်ဖို့အတွက်တော့တယ်ကျမယူအစိုးဆုံးလောက်ပြပါဆိုဒီတလပိုင်းနဲ့လေးလပိုင်းကျမယူအစိုးဆုံးပဲအဲ့တော့လေးလပိုင်းရတယ်ဟိုဘက်က7လပိုင်းမှာတော့ကျမယူကသူ့အတူပြန်လှည့်ပြီးတော့အားကောင်းလာနိုင်တယ်အစိုးဆုံးကာလကိုကျော်ဖြတ်ပြီးသွားရင်အကောင်းဆုံးကာလတွေစောင့်မျှော်နေသေးပါဒါကြောင့်မို့ကျွန်တော်တလပိုင်းနဲ့လေးလပိုင်းမှာကျမယူနဲ့ပတ်သက်ပြီးတော့အားနေတယ်အဲ့တော့နေ့စပိုင်းလေးလပိုင်းဒီကျမယူအားနေတယ်လေးလပိုင်းဒီဘက်ရောက်တာကြောင့်9လ6လ9လ8လ9လ10လ17လ18လထိရောကျမကြီးကသူ့အတူပြောကြမလို့ပြန်လည်ပြီးတော့ကြွကင်းလာလိုက်မယ်တက်တာလာလိုက်မယ်အဆင်ပြေလာလိုက်မယ်ဟုတ်ပြီနော်အဲအခြေအေးကိစ္စမှာလဲထုံနေတကောင်းပါပဲဒီနေ့လာသားသမီးအခြေအေးကိစ္စမှာဒီတလပိုင်းမှာကိုယ့်ရဲ့ချစ်သူနဲ့ကိုယ့်နဲ့အဆင်ပြေမှုများစွာနဲ့ပတ်သက်ပြီးတော့ကြုံတွေ့လာမယ်ကိုယ့်ချစ်သူကိုယ့်တစ္ဆာဖောက်တာတွေကိုယ့်ထားခဲ့တာမျိုးတွေဒီကျွန်တော်တို့တလပိုင်းနဲ့လေးလပိုင်းမှာအခြေအေးကိစ္စတွေမှာတွေ့ကြုံလာတတ်တယ်ဂယုဆိုင်ပါအဲဖြစ်နိုင်ခြင်းများတော့တလပိုင်းနဲ့လေးလပိုင်းမှာအခက်မသိအခြေအေးကိစ္စပြိုကွဲသွားတဲ့အခြေဖြစ်ပေါ်လာနိုင်တယ်ဒါကြောင့်မို့တနေ့လာသားသမီးတွေငွေကြေးကိစ္စမှာပဲဖြစ်ဖြစ်ကျန်းမာရေးကိစ္စမှာဖြစ်တလပိုင်းနဲ့လေးလပိုင်းတော်တော်ကြီးကိုကန့်ဆိုးတယ်လို့ပြောလို့ရပါပါတော့ဒါကြောင့်မို့တနေ့လာသားသမီးတွေအခြေအေးကိစ္စမှာတလပိုင်းနဲ့လေးလပိုင်းမှာကိုယ့်ရဲ့ချစ်သူကကိုယ့်လိန်တာညာတာတစ္ဆာဖောက်တာကိုယ့်ပေါ်မဟုတ်မမှန်ပြုလုပ်တဲ့အပိုင်းအကြောင်းအရာတွေကိုကျွန်တော်သိရှိသွားတဲ့အတွက်ကြောင့်မို့အခြေအေးကိစ္စမှာပြဿနာကြီးကြီးမှဖြစ်လာနိုင်တယ်ပြီးတော့သူ့ရဲ့မိတ်ဆွေအပေါင်းသင်ကိုယ့်ရဲ့မိတ်ဆွေအပေါင်းသင်နေရလဲကိုယ့်ပေါ်တစ္ဆာဖောက်တာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ်အချိန်ကြီးပိုင်းခြားတစ်ခုဖြစ်ပါတယ်နော်အဲ့တော့ဒါတွေကိုကြော်လွှားနိုင်မယ်ဆိုရင်တော့ကျွန်တော်တို့၄လပိုင်းနဲ့၈လပိုင်းမှာတော့ခြေအေးကိစ္စမှာနည်းနည်းလေးကံကောင်းမှုတွေတွေ့ကြုံလာတတ်တယ်အဲကျွန်တော်တို့ချစ်သူရည်စားမရှိတဲ့လူတွေဒီ၄လပိုင်းနဲ့၈လပိုင်းမှာချစ်သူရရှိလာနိုင်ဖို့အတွက်အခွင့်အလမ်းကောင်းတွေရရှိလာနိုင်တဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်ပါတယ်ဒီကျွန်တော်တို့၈လပိုင်းနဲ့၇လပိုင်းအဲဂျားတွေမှာရှိနေတဲ့နှစ်ကုံတဲ့အပိုင်းခြားမှာတော့အခြေအေးကိစ္စမှာအပြောင်းလဲကြီးကြီးမားမားတစ်ခုဖြစ်လာနိုင်တယ်နော်အဲ့တော့အပြောင်းလဲကြီးကြီးမားဖြစ်လာနိုင်တယ်ဆိုတာဒီလိုလေကိုယ့်ရဲ့ချစ်သူကကိုယ့်ကိုအပြီးပိုင်ပြတ်ချင်လဲပြတ်သွားနိုင်တယ်ဒါမှမဟုတ်သူနဲ့ကိုယ်နဲ့တခါလေးယူလာမျိုးလည်းဖြစ်ခြင်းဖြစ်နိုင်တယ်ပုံမှန်ရှိနေတဲ့အနေအထားမျိုးမဟုတ်ပဲနဲ့အလှည့်ပြောင်းအပြောင်းလဲတစ်ခုကြီးကြီးပေါ့ကြုံတွေ့လာတတ်တယ်ဒါတော့နှစ်ကုံတဲ့အပိုင်းခြားဖြစ်တဲ့၈လပိုင်းနဲ့၁၂လပိုင်းကြောင်းပြောခြင်းဖြစ်တယ်အဲ့တော့တနစ်တာလုံးကိုခြုံယုံပြီးကြည့်မယ်ဆိုရင်တော့ကိုယ့်ရဲ့ချစ်သူကိုစိတ်ချလက်ချယုံကြည်ရမယ့်အပိုင်းခြားမဟုတ်တနေ့လာသားသမီးတွေအတက်နိုင်ဆုံးကိုယ့်ရဲ့ချစ်သူရဲ့နောက်ကျောင်းရာဆိုရင်ကိုယ့်ရဲ့ချစ်သူမလုပ်တယ်ဆိုရင်တစိမ့်ကြည့်ကြည့်အဟိုတိတိကျကျကြည့်နေမှာအခြေအကျအမှတော်တော်ကြမှာနည်းနည်းလေးလှုပ်ပေးရင်နည်းနည်းလေးပြဿနာတက်မယ်များများယုံကြည်များများထိတိုက်နေမှာအဲ့တော့ယုံကြည်မှုတိတ်မထားပါနဲ့အဲကြောင့်မလို့အခြေအကျတွေမှာတော့တနေ့လာသားသမီးတွေကျွန်တော်အရင်ကံကောင်းနေတဲ့နေရာမှာပါနေတာမျိုးတော့မဟုတ်ဘူးအထူးဖြစ်ကတော့ကျွန်တော်တို့ဒီနှစ်ကုံနဲ့အပိုင်းခြားဖြစ်တဲ့၈လပိုင်းနဲ့၁၂လပိုင်းမှာဂရုစိုက်တယ်တလပိုင်းနဲ့လေးလပိုင်းမှာဂယူဆိုင်မယ်ဒီလိုအချိန်ကြီးပိုင်းခြားမှာအမှန်တမ်းဂယူဆိုင်ဖို့တော်တော်လိုအပ်နေတယ်အိမ်တော်ကြီးကိစ္စရည်နဲ့ပတ်သက်ပြီးတော့အိုးအိမ်ကိစ္စရည်နဲ့ပတ်သက်ပြီးစောင့်ရမယ်ဆိုလို့ရှိရင်ကျွန်တော်တို့တလပိုင်းနဲ့လေးလပိုင်းမှာပြုလုပ်မယ်ဆိုရင်အမှန်တမ်းအိုးအိမ်ကိစ္စရည်နဲ့ပတ်သက်ပြီးတော့လုံဆောင်မှုတော်အမှန်တမ်းတင့်တော်တဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်ပါတယ်ဟိုမှာအိမ်ဝဲမယ်အိမ်ရောင်းမယ်အိမ်ငှားမယ်ဒီအိုးအိမ်ကိစ္စရည်နဲ့ပတ်သက်ပြီးအမှန်တမ်းအားကောင်းတတ်တယ်တလပိုင်းထဲမှာပဲကိုယ့်ရဲ့အိမ်မှာရှိနေတဲ့ဒီတလပိုင်းနဲ့လေးလပိုင်းခြားထဲမှာကိုယ့်ရဲ့ဆွေမျိုးသားချင်းတွေမှာမင်္ဂလာဆောင်တာမျိုးကိုယ့်အိမ်မှာရှိတဲ့လူပြိုးအပြိုးအိမ်တော်ကြသွားတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်။အိုတစ်အိမ်တစ်ပြောင်းရွှေ့ရတာပိုင်ဆိုင်တာမဟုတ်တော့ပါအိုတစ်အိမ်တစ်ပြောင်းရွှေ့ရတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်။အိမ်ချမ်းမြေကိစ္စတွေနဲ့ပတ်သက်ပြီးတော့ပြုလုပ်ဖို့အတွက်တလပိုင်းနဲ့လေးလပိုင်းမှာအမှန်တကယ်ကောင်းမွန်နေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။ဒီကျွန်တော်တို့၄လပိုင်းနဲ့ကျွန်တော်ဒီ၈လပိုင်းကြားထဲမှာတော့အထက်လူကြီးနဲ့အဆင်မပြေဖြစ်တာမျိုးရခမရပတိအဖေအမေတွေနဲ့အငင်းကုန်ဖြစ်တာမျိုးတွေနဲ့ပတ်သက်ပြီးတော့အနေချင်းတွေ့ကြုံလာမယ်လုပ်ငန်းကိစ္စတွေမှာအတိုက်ခံအငင်းကုန်တွေဖြစ်ပေါ်တတ်ပါတယ်နော်အဲ့တော့ကျွန်တော်ဒီနှစ်ကုန်ရဖြစ်တဲ့နှစ်ကုန်နဲ့လဖြစ်တဲ့ကျွန်တော်၈လပိုင်းနဲ့၁၂လပိုင်းကြားမှာဆိုရင်တော့တနင်္ဂနွေသားသမီးတွေအများနဲ့တယောက်အငင်းကုန်ဖြစ်ရတတ်တယ်အိမ်မှာရှိနေတဲ့အိမ်လူအိမ်သားတွေနဲ့အဆင်မပြေတာမျိုးနားလည်မှုတဘောတာချင်းကွဲလွဲတာမျိုးတွေအမှန်တန်တွေ့ကြုံလာတတ်တယ်ဒါကြောင့်မို့အများနဲ့တယောက်ကိုဘာပဲပြောပြောသူတို့ဘက်ကအကိုပေါ်အမုံပဲပွားနေတာမျိုးတွေကိုပေါ်စိတ်မကြည်လင်တာမျိုးတွေကိုအိမ်လူအိမ်သားတွေကလည်းစိတ်ကိုပြုတ်မှုတဲ့ပေါ်ကိုအတွက်စိတ်မချမ်းမြေ့စရာတွေဒီကျွန်တော်တို့ဒီနှစ်ကုံနဲ့အပိုင်းခြားဖြစ်တဲ့၈လပိုင်းနဲ့၁၂လပိုင်းမှာတော့တွေ့ကြုံလာနိုင်တယ်ဒါလေးကိုတော့ခရီးဆိုင်ဖို့တော့လိုအပ်နေမယ်အဲ့တော့ဝန်ထမ်းကြီးရာကိစ္စနဲ့ပတ်သက်တဲ့အပိုင်းမှာတော့တစ်လပိုင်းနဲ့၄လပိုင်းမှာဝန်ထမ်းကြီးရာကိစ္စနဲ့ပတ်သက်ပြီးတော့အားကောင်းတယ်လောက်ပေါ်ကိုင်ဘက်ကောင်းတယ်ရဲ့ကုညီဖေးမမှုတွေအလောက်ကိုင်ကိစ္စနဲ့ပတ်သက်ပြီးခက်ခဲနေတဲ့လူတွေအလောက်လက်မဲ့ဖြစ်နေတဲ့လူတွေတနင်္လာသားသမီးတွေဒီတစ်လပိုင်းနဲ့၄လပိုင်းမှာလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့အဆင်ပြေမှုကောင်းနေတယ်ပတ်သက်ပြီးတွေ့ကြုံလာတတ်တယ်တို့တော့တစ်လပိုင်းနဲ့၄လပိုင်းမှာလုပ်ငန်းခွင်မှာစက်မရေးကြောင့်အနားယူရတာမျိုးစက်မရေးကြောင့်ခွင့်ယူရတာမျိုးတွေတော့အနေချင်းရှိလာနိုင်တယ်ဒါကြောင့်မို့အလောက်ကိုင်ကိစ္စနဲ့ပတ်သက်ပြီးတော့ဝန်ထမ်းတွေအနေနဲ့အားတော့ကောင်းတယ်ကျမရင်ယူဆိုင်ပါကိုယ့်ရဲ့ကျမရင်ကြောင့်ကိုယ့်ရဲ့လုပ်ငန်းအနေနဲ့ရှင်းရနာလေးရတာမျိုးတွေခွင့်ယူလဲရတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်
နှစ်လေဖြစ်တဲ့ကျွန်တော်၄လပိုင်းနဲ့၈လပိုင်းမှာတော့ဝန်ထမ်းတွေအနေနဲ့တနင်္လာသားသမီးတွေကျွန်တော်တို့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးအတက်နိုင်ဆုံးအကျွေးမကျန်တာပိုကောင်းနိုင်မယ်။တနေ့လုပ်တနေ့ပြုလုပ်တာပိုကောင်းနိုင်မယ်။သူများပြဿနာကြားထဲမှာဝင်မပါပါနဲ့။သူများကိစ္စကြားထဲမှာဝင်မပါပါနဲ့။မလိုလားအဲ့ပြဿနာအရှုံးချင်းကြားထဲမှာဝင်ပါမိလို့ဖြစ်တတ်တယ်။ပြီးတော့လုပ်ငန်းကိစ္စမှာမနိုင်ဝန်ထမ်းရတယ်စိတ်ပစ္စည်းမှုများတယ်ဒါကြောင့်လုပ်ငန်းကိစ္စကိုအကျွေးသိမ့်မကြံစေနဲ့တနေ့လို့တနေ့ပြအောင်လုပ်မယ်ဆိုရင်တော့ကိုယ့်အတွက်စိတ်ပစ္စည်းမှုနည်းမယ်အဲလုပ်ငန်းတွေအကုန်လုံးစုပြုံပြီးတော့ပေါင်းလုပ်မယ်ဆိုရင်အထက်လူကြီးတွေအဆင်မပြေတာမျိုးတွေ့ကြုံလာတတ်တယ်ပေါ့နော်အဲ့တော့ဒီ၈လပိုင်းနဲ့၁၂လပိုင်းကြားထဲမှာအလုပ်တက်အကြိုက်တက်နဲ့ပတ်သက်ပြီးပြုလုပ်မယ်ယာတုကိစ္စတွေနဲ့ပတ်သက်ပြီးတော့ပြုလုပ်မယ်လစာကိစ္စတွေနဲ့ပတ်သက်ပြီးပြုလုပ်မယ်ဆိုရင်အမှန်တန်ကောင်းမွန်နေတဲ့အချိန်ကြီးပိုင်းခြားတစ်ခုဖြစ်တယ်ဒီကိုရလုပ်ငန်းခွင့်နေနဲ့ပတ်သက်ပြီးတော့ကျွန်တော်အသိပညာအသက်ပညာအသက်တွေစီးပူးတင်ကြားခွင့်ရရှိမဲ့အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။ဒါတော့တနင်္လာသားသမီးတွေတစ်နှစ်တာဖြစ်ပါတယ်။အဲတနင်္လာသားသမီးတွေတစ်နှစ်တာမှာကံကောင်းနေတဲ့အကြောင်းအဖြစ်ပြောမယ်ဆိုရင်အပြာနုရောင်လေးတွေအားကောင်းနေတယ်။အဝါရောင်လေးတွေအားကောင်းနေတယ်၊ကြက်သွေးရောင်လေးတွေအားကောင်းနေတယ်၊ဂဏန်းအဖြစ်ပြောမယ်ဆိုရင်နံပါတ်၁ဂဏန်း၊နံပါတ်၇ဂဏန်း၊နံပါတ်၃ရဂဏန်းအားကောင်းနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။အဲ့တော့ရတရားအနေနဲ့ကိုယ့်ရဲ့ကံထောက်ပံ့လေးတွေရရှိခြင်းနဲ့ဆိုရင်တော့ငှက်စာကျွေးပေးတာမျိုးတွေ၊ငါးစာကျွေးပေးတာမျိုးတွေပြုလုပ်ရမယ်။စင်ရဲ့နံပါတ်နေတဲ့လူတွေအစားအသောက်ဝေရမယ်။ကိုယ့်ထက်နေကြနေတဲ့ဒီဓာတ်တော်တွေကိုအစားအသောက်ကျွေးမွေးခြင်းဟာကိုယ့်ထက်ကံထောက်ပံ့ရရှိခြင်းဖြစ်ပါတယ်။ဟုတ်ကဲ့။အင်္ဂါသားသမီးတွေဆက်လိုက်အောင်